ကောင်းကောင်းမှာဖြစ်ပေါ်နေတဲ့အငြင်းပွားမှုတွေကိုဖြေရှင်းရမှာလူတို့ကိုဖိနှိပ်ခြင်းမပြုဘဲအပြန်အလှန်ဆွေးနွေးအဖြေရှာတဲ့နိလန်းကိုသာအသုံးပြုဖို့အကူလဆန်းရည်နေမှာထိုင်ဝမ်သမ္မတဆိုင်အင်းဝမ်ကတရုတ်အစိုးရကိုတိုက်တွန်းခဲ့ပါတယ်။အာဏာရဒီမိုကရက်တစ်တိုးတက်ရေးပါတီ TPP ကတိုင်ပင်မြို့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာသမ္မတဆိုင်အင်းဝမ်ကအခုလိုပြောဆိုခဲ့တာဖြစ်ပြီးဒီမိုကရေစီနဲ့လွတ်လပ်ခွင့်အတွက်တိုက်ပွဲဝင်နေတဲ့ဟောင်ကောင်လူတို့အပေါ်အခိုင်အမာထောက်ခံအားပေးသွားမယ်ဆိုရင်ပါတီရဲ့ဂတိကဝတ် ကိုလည်းဆက်ပြီးဆောင်ထင်းသွားမယ်လို့ပြောပါရယ်။အကောင်လာစနေရနေ့မှာတော့လိုင်းနဲ့ချောင်းတို့နှစ်ဦးဟာအာမခံနဲ့ပြန်လွတ်လာခဲ့တယ်လို့သိရပါရယ်။ဟောင်ကောင်မှာဒီမိုကရေစီလိုလားတဲ့အတိုင်းခံတွေအပေါ်ဖိနှိပ်မှုတွေကြောင့်နိုင်ငံတကာရဲ့ဝေဖန်ဖြစ်တယ်မှုနဲ့ရင်ဆိုင်နေရသလိုတနိုင်ငံစနစ်နှမျိုးမူဝါဒအရဒီအစိုးရကအာမခံချက်ပေးထားတဲ့လွတ်လပ်ခွင့်တွေတစတစထိခိုက်ဆုံးရှုံးလာမှ
ဒီမကနေခွဲထွက်မှုပြပအင်အားစုတွေနဲ့ပူးပေါင်းကြံစည်မှုအကြမ်းဖက်မှုအဖြစ်ယူဆတဲ့ဘလို့လုံရမျိုးကိုမဆိုထောင်ဒဏ်တသက်တကြုံထိချမှတ်နိုင်တယ်လို့သိရပါတယ်။